ဟုတ်လား နေစပင်းဖြောက်ထားတာမလားအခုတို့မိုးဖြောက်ထားတယ်စပင်းဖြောက်တာဟုတ်တယ်မလား အာဟုတ် နောက်ယွန်းပါဆိုရှိသေးတယ် မခိုင်လေးနဲ့ဒီဒီနဲ့စက္ကန့်30ပဲကျွန်တော်လေ မားနဲ့လေ ဒီနေ့ မဲ နဲ့လေတချင်းတွဲဆိုဘူးလား ကျွန် ဒါ တော် မှမ ပဲ ဟုတ် ကျွန်တော်ရရင်အောင်ရယ်လေရရှိတကားရစီဟုတ်တယ်မလား မဲ အော်တရားချင်းစီမေးလေတရားမေးပုတ်ကြီးမေးလား ဒီမှာမေး မဲ မေးနေပြီလေဟုတ်လားလို့ဟုတ်တယ် ကဲအဲ့ဆိုမေးမယ်ကိုကပါလဲဂျီဒီနဲ့တချင်းတူတူဆိုဘူးလားဒါမှမဟုတ်ရှိုးဘွဲတွေမှာစုံဘူးလေဘယ်မှာစုံဘူးလားလဲပြောအာတချင်းတချင်းတူတူဆိုဘူးလား မဲ ဟုတ်ပါတယ်ဆိုတော့အဟောင်းတော့အဟောင်းနေရပါဆိုတော့အဟောင်းတော့အဟောင်းနေရပါ ဘာလို့ညင်သွားကြလဲ ဟမ်ကိုစဉ်းစား ဘာ နေ ပြ ရ ရမလဲဆိုတော့ စဉ်းစားရင်ကြွေးရင်မေကွန်လေးတွေပေါ်လာနာမည်မအရောက်ပါတဲ့တယောက်လား ဟာမသိဘူး နာမည်မပန်းပါတဲ့တယောက်လား နာမည်ပါလာနာမည်ပါလေဟာလာ အ